Russia thing by Tari, Zaporozhye Khyayin, Energodar myo ga Russia Energy Amei Be, Liu Wei Sakhan go, July 30 ye, di ka ni mne aso bai ma, Ukraine ga pik khat phyat si lai ba de. Akhu pik khat mu jaw, atwe lai dong ji ten ga ri pyat si twa bi, aya shi na u te song jaw, Energodar myo kan tadin rui ga phaw pya ba de. July 29 ရက်နေ့ညနေပိုင်းကလေလူဟန့်စ်ပြည်နယ် HS မြို့ကရုရှားအထူးတပ်ဖွဲ့စခန်းတစ်ခုကိုယူကရိန်းကပစ်ခတ်ဖျက်ဆီးလိုက်ပါသေးတယ် HS မြို့ကအထူးတပ်ဖွဲ့စခန်းတိုက်ခိုက်ခံရပြီးချိန်မှာလူဟန့်စ်ပြည်နယ်မှာရောက်ရှိနေတဲ့ရုရှားအရေးကြီးပုဂ္ဂိုလ်တွေနဲ့မိသားစုတွေကိုနေဆက်ဘက်ကိုအရေးပေါ်ခေါ်ထုတ်ပို့ဆောင်ပေးနေတယ်လို့လဲဒေသခံသတင်းတွေကဖော်ပြပါတယ်ခင်ဗျာရုရှားသိမ်းပိတ်ထားတဲ့မာရီယူပူးမြို့ကကောက်ပဲသီးနှံဂိုဒေါင်တွေမီးလောင်ကျွမ်းနေပြီးဂိုဒေါင်အနားမှာရှိတဲ့ရုရှားစစ်စခန်းတွေကိုပါကူးဆက်လောင်ကျွမ်းနေတယ်လို့ဒေသခံသတင်းတွေကဖော်ပြပါတယ်ယူကရိန်းတပ်တွေဟာမြို့ပေါ်ကကောက်ပဲသီးနှံဂိုဒေါင်တွေကိုပြစ်မှတ်ထားပြစ်ခတ်နေတယ်လို့ရုရှားစစ်တပ်ကစွပ်စွဲပါတယ်ယူကရိန်းကတော့အခုမီးလောင်ပျက်စီးတဲ့သီးနှံဂိုဒေါင်တွေဟာရုရှားပိုင်တာမဟုတ်တဲ့အတွက်ရုရှားအနေနဲ့စိုးရိမ်ပူပန်နေစရာမရှိဘူးလို့ယူကရိန်းတာဝန်ရှိသူတွေကပြောပါတယ်စိုးရိမ်ပူပန်ရင်ယူကရိန်းမျိုးကလည်းအ мян ထွက်သွားဖို့လေယူကရိန်းတာဝန်ရှိသူတွေကတုံ့ပြန်ပါတယ်ယူကရိန်းပိုင်မျိုးနဲ့ယူကရိန်းပိုင်ကောက်ပဲသီးနှံတွေကိုရုရှားတွေရဲ့လက်ထဲလုံးဝမရောက်စေရဘူးလို့လေဒေသခံယူကရိန်းကာကွယ်ရေးတပ်တွေကပြောဆိုထားပါတယ်ဆင်းရဲတဲ့ရုရှားပြည်နယ်တွေမှာအလုံးလက်မဲ့တွေကိုနေရာတိုက်ခန်းစီစဉ်ပေးမယ်ဆိုပြီးသမ္မတပူတင်ဖွဲ့စည်းထားတဲ့ PMC Wanger ရုရှားကြီးစားစစ်တပ်အဖွဲ့ကဦးဆောင်ပြီးတပ်သားတွေစုဆောင်ရေးတွေလုံဆောင်နေပါလေအရေးပေါ်ပြစ်ခတ်နည်းသင်တန်းပေးပြီးရုရှားစစ်တပ်မှရှိတဲ့ဆိုဗီယက်ခေတ်ကလက်နက်မျိုးစုံနဲ့ယူကရိန်းစစ်မြေပြင်ကိုဆင်လွတ်နေတယ်လို့ဆိုပါတယ်ရုရှားမှာရုရှားစစ်တပ်အပြင်ပူတင်ရဲ့ PMC Wanger ဂျေဇာစစ်တပ်ဆိုပြီးနှစ်မျိုးရှိပါတယ်ဂျေဇာစစ်တပ်ကလူရှားဖွေစုဆောင်ပြီးရုရှားစစ်တပ်ကလက်နက်တပ်ဆင်ပေးနေတယ်လို့လွတ်လပ်တဲ့ရုရှားသတင်းတွေကဖော်ပြပါတယ်ခင်ဗျာရုရှားစစ်တပ်ရဲ့စွမ်းရည်စွမ်းပကားတွေကိုဝါဒဖြန့်ရိုက်ကူးနေတဲ့ရုရှားသတင်းတောက်တူရိုက်ကူးနေချိန်မှာပဲရမ်းမှုန့်မြေမှုန့်တွေထိမှန်ပြီးသေဆုံးသွားပါတယ်ရုရှားဟောင်ဝေဇာရဲ့ထိရောက်မှုကိုဓာတ်ရိုက်သတင်းထုတ်လွှင့်နေချိန်မှာပဲအခုလိုဖြစ်ပျက်သွားတာပါခင်ဗျာမြောက်ပိုင်းမက်ဆီဒိုနီးယားနိုင်ငံကသူ့နိုင်ငံမှာရှိတဲ့ဆိုဗီယက်လုတ်တင်ကာအလုံးကိုယူကရိန်းကိုပေးလူဖို့ဆုံးဖြတ်ကြောင်းဒီကနေ့ကြေညာပါတယ်ပထမဆုံးတင့်ကားတွေဟာယူကရိန်းနိုင်ငံကိုရောက်ရှိသွားပြီးဆက်လက်ပြီးတော့လည်းပေးပို့သွားမယ်လို့မက်ဆီဒိုနီးယားကာကွယ်ရေးဝန်ကြီးဌာနကပြောပါတယ်ဆိုဗီယက်ခေတ်လုတ်တင့်ကားတွေဖြစ်လို့ယူကရိန်းတပ်တွေအနေနဲ့အထူးတလဲလေ့ကျင့်နေစရာမလိုပဲချက်ချင်းအသုံးပြုနိုင်ပြီလို့လည်းယူကရိန်းကာကွယ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်ခင်ဗျာ